ဒီနေ့မိတ်ဆက်ပြီးမှာတော့ Samsung ရဲ့ Mirror Secret ထဲကိုအသစ်ဝင်ရောက်လာတဲ့ Galaxy A23 လေးကို unbox လုပ်ပြီးတော့ကျွန်တော်တို့အတူတူကြည့်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ Samsung Galaxy A23 မှာဘာတွေပါတော့အရင်ကြည့်အောင်ပါ။ပြီးရင်တော့ကျွန်တော် Power Spec တွေပြောပြပါမယ်ပေါ့။ Mirror Secret ကို Snapdragon 680နဲ့နောက်ထပ်ဝင်လာတဲ့နောက်ထပ်ဖုန်းတစ်လုံးလို့ပြောလို့ရပါတယ်။ဒီရက်ပိုင်းမှာကျွန်တော် Snapdragon 680နဲ့ဝင်လာတဲ့ဖုန်းတွေအများကြီးကြည့်ခဲ့ရတယ်ပေါ့နော်။ Note 11 4G global version နောက် Realme 9နောက်ကျွန်တော် Huawei Nova 9 SE နောက် Oppo A23 တို့ဟာဒါကျွန်တော်တို့ရှေ့ရနောင်တော်တွေပေါ်ထွက်ခဲ့တာဒါကျွန်တော်တို့ Samsung A23 ပါ။သူက Infinity V display notch နဲ့ပဲရမယ်။ဒါပေမဲ့သူကcamera မှာ OIS ပါလာပြီ optical image stabilization ပါတဲ့အတွက်ကတော့ကျွန်တော်တို့ handshake ဖြစ်တာကိုဖြစ်ပေးမယ်ပေါ့နောက် fingerprint က sign of fingerprint ဒီမှာပါမယ်ပေါ့နော်ဒါသူဒီမှာရေးတဲ့ဟာကဲအဲ့တော့ကျွန်တော်ကြည့်ရအောင်ပါ battery ကတော့ 5000 mAh display ကတော့ဒီမဲ့တစ်ချက်တည်းပြောစရာရှိတာ display ကတော့ကျွန်တော်တို့ PRS LCD နဲ့ပဲရပါမယ် LCD 90Hz ပါ refresh rate 90Hz ပါမယ် AMOLED display တော့မဟုတ်ပါဘူးအဲ့တော့ကျွန်တော်ကြည့်ရအောင်နောက်လောတဲ့ဝယ်မယ်ဟိဆိုရင်ကျွန်တော်တို့ဒီ power bank ရဲ့ကာဗာရဲ့ကိုသူတို့လက်ဆောင်ထည့်ပေးပါတယ်အရေးအတွက်ကတော့ limit ရှိရပေါ့နော်အဲ့တော့မြင်မြန်တကယ်လို့ကိုကဒီကောင်ဝယ်မယ်ဟိဆိုသွားဝယ်လာရင်တော့ဒီဟာလေးပါမယ်ပေါ့အဲ့တော့ screen size က 6.6 inch ရှိမယ်ဗျာဒါသူ့ရဲ့အထာနာအထူးကကျွန်တော် 8.3 mm ရှိရလို့ပြောပါတယ်နောက်အလေးချိန်က195 gram အရင်မလေးမပေါ့ပဲเนาะအရင်9 mAh ထူတယ်ဆိုတော့မထင်ရပါဘူးနောက်ကင်မရာ50 megapixel ကင်မရာရယ်50 megapixel ကင်မရာကျွန်တော်5 megapixel ultra wide lens ရယ်2 megapixel depth sensor 2 megapixel macro lens ကင်မရာ၄လုံးပါတယ် function စုံမယ် tele photo ရိုက်လို့မရတာလွယ်ရင်အားလုံးစုံမယ်ပေါ့နော်ဒါသူ့ရဲ့ design ဌာနပါတခြားရှိအားသူကဒီကောင်ဝါရှိက Gorilla Glass 5ကိုသုံးထားတယ်ဒီနောက်ကတော့ plastic back ပဲတော့ port ကတော့ Type C port ပါပဲတော့ 3.5 mm audio jack port ပါမယ်ပုံမှန်အတိုင်းပါပဲကျွန်တော် speaker လည်း mono speaker ပဲပါမှာဖြစ်ပါတယ်ဒါကတော့ကျွန်တော် Samsung Galaxy A23 လေးပါအဲ့တော့ Snapdragon 680နဲ့နောက်ထပ်တစ်လုံးပေါ့ဗျာSnapdragon 680ကဒီနှစ်ထဲမှာတော့ပေါ်ပေါ်များများနဲ့ထွက်လာတာပါနောက်တစ်ချက်ရှိတာကသူ fast charging ကတော့25 watt ထိ support ပေးတယ်လို့site မှာရေးထားတယ်ဒါပေမဲ့ဒီမှာထည့်ပြီးထားတာတော့ကျွန်တော်15 watt charging ကောင်းပဲထည့်ပြီးထားပါတယ် Samsung သူ့ original တော့တကယ်လို့မြန်ဝင်ချင်း25 watt ခေါင်းတက်ထက်ဝယ်ပေါ့ဗျာเนาะဒါကတော့ပါတာတော့ကျွန်တော်တို့ Type C ချိုးပါမယ်ဒါပါမယ်ပေါ့ကာဗာနဲ့ဟိုကနေကတော့လက်ဆောင်ပေးတယ်ပေါ့เนาะသူတို့ Samsung ကဝယ်တယ်ဟိတ်ဆိုရင်ဟောနောက်တစ်ချက်ရှိတာ plastic frame plastic back ပါ Samsung က A series ကတော့နောက်ဖတ်တဲ့အသားအနာပုံစံတွေကဒီလိုပုံစံတွေကြီးဖြစ်ကုန်ပြီအကုန်လုံးကကျွန်တော်တစ်ချက်ပြချင်တာကsingle neck memory card တစ်ခါလေးစိုက်ပြီးသုံးလို့ရပါတယ်။နောက် Samsung ရဲ့နောက်ထပ်အားသာချက်တစ်ခုကတော့ကျွန်တော်တို့ဖုန်းပြောရင်လည်းကောလာတစ်ခါလေးရတယ်ပေါ့နော်။အဲ့ဒါတော့ကျွန်တော် Samsung ရဲ့အားသာချက်လို့ပြောလို့ရပါတယ်။အဓိကကတော့ကျွန်တော်တို့က Samsung fan တွေအတွက်ဒါ Mirror မှာရွေးချယ်စရာနောက်ထပ်ဖုန်းတစ်လုံးထွက်လာပြီဆိုတာကို inform ပေးတာပါဟုတ်လား။တချို့ကျတော့ကျွန်တော် Samsung unbox တွေတင်ပြီးဟဲ့ဆိုရင်ဒီဈေးမှာ emo လည်းမပါဘူး performance ကဘာဖြစ်တယ်ဆိုတော့ brand ဆိုတော့သူက branding နဲ့ထွက်တဲ့ဖုန်းဆိုတော့အရင်price performance အချိုးမကျပေမဲ့ Samsung ကြိုက်တဲ့သူတွေကလည်းသူ့အနေနဲ့သူရှိပြီးသားပေါ့နော်ဈေးနှုန်းကတော့ 9,600,900 ပါဒီကောင်ကကျတော့တွတ်လေးပါပဲကျွန်တော်အများကြီးပါမှပြောစရာမရှိဘူးသူရဲ့15 megapixel တွေကဘယ်လောက်လောက်ဖြစ်တော့တစ်ချက်ဆမ်းမယ်ပေါ့နော်သူ display ကဗျာ Full HD Plus display ဖြစ်တဲ့အတွက်လည်းကျွန်တော်ဒီကြည့်ရတဲ့ရုပ်ထွက် quality အရင်အဆင်ပြေတယ်တစ်ချက်အခုနကပြောလို့ပေါ့နော်AMOLED လေးဟိုးရင်တော့လို့ပါလာရင်တော့တိတ်ခေါင်းပေါ့နော် AMOLED ကတော့ခုနောက်ပိုင်းတော့ကက်စီနေတယ်ခုနှစ်သိန်းလောက်ထိတော့ AMOLED သုံးဖို့အဆင်မပြေတော့ဘူးပေါ့နော်တော့ကျွန်တော် Samsung ဖုန်းတွေရဲ့ထုံးစံတိုင်းဒီမှာအားလုံးမြင်တဲ့အတိုင်း call recording ကတော့တစ်ခါလေးပါတယ်အဲ့ဒါတော့လုံးဝ Samsung ရဲ့အားသာချက်ပေါ့နော်မြန်မာပြည် Samsung ကနေသွင်းတဲ့ဟာအားလုံးဒီ call recording ကိုလုံးဝအထင်ကောင်းမရှိသုံးလို့ရမယ်နောက်ကျွန်တော် Google Service ကတော့ Samsung ဖုန်းတွေမှာဘာမှပူစရာမလိုဘူးအားလုံးအဆင်ပြေတယ်ပါပြီးသားပြီးရင်ကျွန်တော်တို့brightness ကလည်းသူတို့ကျွန်တော်700 nit ထိရတယ်လို့သူတို့ပြောတယ်ဒါပေမဲ့တော်တော် brightness
ကတော်တော်ကြီးကိုမိုက်တယ်ပေါ့နော်အလင်းကတော့တော်တော်မိုက်တယ်အလင်းရောင်တော့အဲ့တော့ကျွန်တော်တို့နေအောင်ကြီးထဲမှာသုံးတဲ့ဟိတ်ဆိုလဲတော်တော်အဆင်ပြေမဲ့အနေထားမှာရှိတယ် motion and smoother ပေါ့နော်ကျွန်တော်ဒီ motion and smoother မှာ adaptive ဆိုရင်တော့ तू က auto ပေါ့နော် auto ထားပေးတာတခါတည်းကျွန်တော်တို့90 Hz တော့ standard ကတော့ကျွန်တော်တို့16 Hz ကိုချပေးတာအဲ့တော့ကျွန်တော် adaptive ပဲထားလိုက်ပေါ့နော် तू ကလို adaptive စင်ကကြတော့လိုတဲ့နေရာမှာကျွန်တော်တို့90 Hz ထားပေးမယ်မလိုတဲ့နေရာမှာသူ့ရဲ့ refresh rate ကို short ပေးမယ်ပေါ့ဒါအဲ့ဒါလည်းမိုက်ပါတယ်ဒီမှာ refresh လေးကျွန်တော်တစ်ခါပြတယ်90 Hz နဲ့အလုံးလုံးနေပေါ့နော်60ဖြစ်သွားပြီမလို့ adaptive ထားတာပိုအဆင်ပြေပါတယ်သူပုတ်တဲ့ဆိုတဲ့အချိန်မှာ90ပြောင်းပြီးတယ်မပုတ်တော့ဟိတ်ဆိုရင် auto 60ထားပြီးတယ်ကျွန်တော်တို့ main camera တော့15 megapixel ဘယ်လိုနေထားရှိတော့ကျွန်တော်ညာဘက်တော့နည်းနည်းတော့noise ထားမယ်နော်15 megapixel noise လေးတော့နည်းနည်းရှိမယ်ညာဘက်ရိုက်တဲ့အချိန်တော့ဒါတော့နေကင်းဘက်မှာဆိုတော့ပိုကောင်းမယ်ပေါ့နော်ဒါကျွန်တော် UV photo တစ်ချက်လောက်ဆန်းကြည့်မယ်ရိုးရိုးပုံမှန် photo ကတော့အဆင်ပြေတယ်ဒါကျွန်တော်ပုံမှန် photo ကတော့တော်တော်အဆင်ပြေတဲ့အနေထားမှာရှိတယ်ကာလာရုပ်ဖက်မိုက်တယ်ကျွန်တော် A76 Oppo A76 Note 11 4G DDD Snapdragon 680သုံးထားတဲ့အထဲမှာဒီကောင်မဆိုးဘူးလို့ပြောလို့ရတယ်ကင်မရာတော့မဆိုးဘူးเนาะ ultra wide lens လေးတစ်ချက်ဆန်းကြည့်အောင် ultra wide lens လေးကျွန်တော်ဒီမဲ့ 0.5 နဲ့ရိုက်လိုက်မယ် ultra wide lens တော့ဗျာကျွန်တော်ဒီကညအမှောင်ဆန်းတာဖြစ်တဲ့အတွက်ကတော့နည်းနည်းလေး noise ထားတယ်ကင်မရာကြီးမဆိုးပါဘူးအရင်ကင်မရာကြီးဖြစ်တဲ့ထဲမှာတော့မပါဘူးเนาะဒီကျွန်တော်မိုးထဲမှာဆိုလဲပုံမှန်ပါမယ် food တို့ pro move ပါမယ် night move ပါမယ်เนาะ macro ရိုက်ချင်ကျွန်တော် macro ရိုက်ဖို့အတွက် macro move ပါမယ်ကဲ macro move လေးတစ်ချက်လောက်ဆန်းကြည့်အောင်နောက်ကျွန်တော် macro move macro move လည်းမဆိုးပါဘူးเนาะကျွန်တော် macro လည်းရုပ်ထွက်လေးအဆင်ပြေတယ်တစ်ချက်ကျွန်တော် megapixel အပြည့်နဲ့ရိုက်မယ် megapixel အပြည့်ကျွန်တော်ဒီမဲ့3:4 megapixel အပြည့်เนาะ15 megapixel နဲ့ရိုက်ကြည့်အောင်ကဲ15 megapixel နဲ့ဘယ်လောက်ဒီဒီချင်တော့ကြည့်အောင်ကျွန်တော်ဒါ15 megapixel နဲ့ရိုက်တဲ့ပုံမှာမဆိုးဘူးဒါပေမဲ့ကင်မရာကဒါကျွန်တော်တို့ရှင်ရိုက်တဲ့ချိန်မှာတော့သူ့ကလည်းသူကမဆိုးဘူးဒါပေမဲ့လေ Huawei Nova 9 SE ကဒီကောက်တဲ့တော့ကင်မရာရုပ်ထွက်လေးပို့ပြီးတော့ပို့မိုက်ပေါ့နော်ဈေးတန်းတူမှာဆိုရင် Huawei Nova 9 SE ရဲ့ရုပ်ထွက်ကိုကျွန်တော်ပို့ပြီးတော့သဘောကျတယ်ပေါ့နော်စင်ဆာလည်းပို့ကြည့်တော့ဒီကောင်ကသူ့အနေထားလေးကတော့အဆင်ပြေတယ်Nova 9 SE ကတော့ပိုကောင်းတယ် Okay portrait မှုမိုက်တယ် portrait မှုရိုက်လို့အဆင်ပြေတယ်အဆင်ပြေရဆိုတော့ကျွန်တော်တို့ဒီဘေးက shape တွေဖြတ်တာတွေပါတယ်တော်တော်တက်တက်ရလေးနဲ့ဖြတ်တယ်နောက် background effect တော်တော်မိုက်တယ်ဒါတော့သူ့ရဲ့ဒီ software optimization ကိုအဆင်ပြေတာထင်ပါတယ် portrait ကတော့ selfie ကတော့ကျွန်တော်8 megapixel selfie camera ဖြစ်ပါတယ်ရုပ်ထွက်အနေထားမွေးဖားတော့မဆိုးပါဘူးဒါကျွန်တော်သူ့ရဲ့8 megapixel selfie camera ကိုကျွန်တော်တို့ဒါဆန်းရိုက်တာပါဒီကောင်က portrait မှုပါ portrait မှုမဆိုးတဲ့အနေထားမှာရှိပါတယ်ဟုတ်လား Samsung ရောဗျာထုံးတဲ့တိုင်းကျွန်တော်တို့ဒီလှအောင်ပြအောင်တော့အခုထွက်တဲ့ဖုန်းတွေအားလုံးကဒီတိုင်းပဲလုပ်ပေးတာဆိုတော့အထွေထူးကျွန်တော်ဘာမှတော့ပြောစရာမရှိဘူးတကယ်လို့ကိုကညာအဖက်မှာရိုက်ချင်တဲ့ဟိတ်ကျွန်တော်ဒီ night move ဖွင့်ရိုက်ပေါ့နော် night move နဲ့ရရင်တော့ကျွန်တော်ပို့ပြီးတော့ကောင်းတဲ့ဖုန်းကြီးက selfie မှာလည်း night move နဲ့ရတယ်ပြီးရင်ကျွန်တော်တို့ဒီ rear camera မှာလည်း night move နဲ့ရလို့ရပါတယ်ဒါကတော့ကျွန်တော်သူ့ရဲ့ကင်မရာကိုအကျဉ်းဆိုင်းခဲ့တာဖြစ်ပါတယ်ဗီဒီယိုမှာတော့သူကကျွန်တော် Full HD 30 frame per second HD ဆိုတော့သူ 4K တော့ရိုက်လို့ရမှာမဟုတ်ပါဘူးဒါကတော့ဒါ rear camera ပေါ့ selfie camera မှာဆိုရင်လည်းကျွန်တော် Full HD 30 frame per second နဲ့နောက် HD 30 frame per second မရပါတယ်ကျွန်တော်တို့ 4K မရပါဘူးဒါပါပဲပေါ့နော်ဒါသူ့ရဲ့ကင်မရာပေါ့ဒါတော့ကျွန်တော်တို့ Samsung A23 လေးမှာပါတဲ့မြင်တွေ့ရမယ့်ရုပ်ခက်တဲ့ result ပါကျွန်တော် brightness လည်းမဆိုးပါဘူးသူ့ရဲ့ display က PLS LCD ဖြစ်ပေမဲ့ screen size ကတော့ 6.6 inch ရှိပါတယ်အတန်ကတော့ကျွန်တော်ဒီတနေရာပဲထွက်တယ်ပေါ့နော် mono speaker ပဲပါပါတယ်ကျွန်တော်ဗီဒီယိုကြည့်တဲ့အချိန်ကျတော့ refresh rate က16 Hz နဲ့ပဲလုံးလုံးပဲပေါ့နော်
အတန်ကအရင်ကျေထဲမှာမပါဘူး normal ကျွန်တော်တို့နားထောင်ရတဲ့အနေထား speaker ကတော့ကျွန်တော်တို့voice and chat တဲ့ကောင်းကွဲအောင်ချရတယ်အခုကျွန်တော် Full HD ဖြစ်တဲ့အတွက်ကတော့ဒီရုပ်ထွက်အရေးတရားညံ့ညံ့ညောညောဒီလေးခံစားမှာဖြစ်ပါတယ်ဟို 720p လို့ကြည့်ရရုပ်ထွက်ကြီးကဖွားဖွားကြီးဖြစ်မှာမဟုတ်ပါဘူးအဲ့တော့ display က A mode မဖြစ်တာလို့ရင်တော့ကျွန်တော်ဟိုကြည့်လို့အဆင်ပြေတဲ့အထဲမှာပါတဲ့ display တစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီလောက်ဆိုရင်တော့ဒီ Samsung A23 မှာပါတဲ့ feature တွေတဲ့အားလုံးသိရှိမြင်တွေ့ပြီးဖြစ်ပါမယ်အဓိကကတော့ကျွန်တော်တို့ price to performance မှာကြိုက်တဲ့သူတွေတော့ရွေးချယ်ကြမှာမဟုတ်ဘူးဒါပေမဲ့ Samsung fan တွေနေတဲ့အတွက်ကတော့ A series ထဲမှာအသစ်ဝင်ရောက်လာတဲ့ A23 ဟာဒီquad camera setup နဲ့ OIS လဲ support ပေးရလို့ဆိုထားတယ်။ Now ဒီ main camera 15 megapixel 5 megapixel ultra wide lens 2 megapixel depth sensor 2 megapixel macro နဲ့ဟလာ camera feature စုံလုံးနဲ့သုံးလို့ရတဲ့ဖုန်းတစ်လုံးဖြစ်တယ်။ Now selfie ကတော့8 megapixel ပဲပါတယ်ပေါ့။ Now Samsung ဖုန်းတွေရဲ့ထုံးစံအတိုင်းကျွန်တော်တို့ကိုယ့်ရဲ့ business လုပ်ငန်းမှာသုံးဖို့အတွက် Quad ပါတာလုံးဝအဆင်ပြေတယ်။လောလောဆယ်ကျွန်တော်ဝယ်ယူနိုင်တာ RAM 6128 version ကိုဝယ်ယူနိုင်မှာဖြစ်ပါတယ်။ဈေးနှုန်းက9,600,900ဖြစ်ပြီးတော့လောလောဆယ်ဆိုင်နေမှာဝယ်ယူမယ်ဟိတ်ဆိုရင်တော့ဒီကာဘာလေးရဲ့ power bank လေးရဲ့လက်ဆောင်ပါသေးတယ်လို့ကျွန်တော်တို့ information လေးပေးနေဒီနေ့ A23 unbox လုပ်တဲ့အစီအစဉ်ကိုဒီမှာတင်ဆုံးသက်ပါမယ်။အားလုံး bye bye ပါ Here we go